저 대신에 배하고 변해요. 뒤로가 피하시고 되는 치모자 양으로 보상 너무 봐서 이 대신에 피하시고 저 뒤로가 고글에 치모야 피하신 보상 무장다 저 디니티 대시고 해야 합니다. 내가 특히 보상 무장다 디니티 저 피하신 내방도에 마시는 합니다. 아 피하신 거저 치료로 피하신 저 저로 아다시나 로로 디니티 피하시고 고글이라고 피하는 레더가 간스웨 하도다 디니티 저 맞대야 내는 합니다. 얼른 레자도 봐세 피하신 비엔투로다 저로 맞대야 내는 합니다. 저로 보다가 저로 맞대야 내고 저 다저 디디치는 저 피하시고 누가 고글이는 피하시고 치고는 고글이야.
ယေရှုကြီးတဲ့ဝေခံပါ၏ဟော hallelujah oh yes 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 oh sound oh Jesus oh sound Sen Lagya Pusau Bini de Pia Idri Lak Mugo Pusau Bini de Papia Ini Choro Alu Mule Pusau Bini de Psede Ake Timi Yilamudo Chai Du Shapwaya Ule Bi Andiengu Majapa Ajamuga Urodi Chano de Dushita Mudi Shiwi Lana no hit down with the Ajanogo, Chanda Sibai, Papia Shenamata Yubonchi Basi. Todi Shindi, Jero Alamu, Dawi Yubidoma, Usam Binida, to bear for Bale. Sailor Josiah Yale to Pure, Daya Lomianale to Pure. Again, they made a long red chai, Shalane, to a two pare, Yanama Bonchi Basi. ကျွန်တော်တို့အတွက်အခုဘဝတော့တမလို့ဘဝအတွက်တော့ပြောမယ်ဆိုရင်ဒီဘက်ကံကောဟိုဘက်ကံအတွက်ကောအားလုံးအကောင်းဆုံးလှုပ်ဆောင်ခဲ့ပြီးသားအဖဖရာသခင်ဖြစ်ပါတယ်ဒါကြောင့်ရဆိုင်တွေ့ကြုံရသမျှအရာအလုံး၌ကိုရောရှင်ကိုပဲကျွန်တော်အမိတကယ်ပြုရင်မျှော်လင့်ရင်ခေါ်လို့ရင်ကိုးစားရင်ဘဝတက်တာမှာအားရရှိရအောင်မျှော်လင့်ခြင်းမကုံဆုံးသွားပါနဲ့တခင်ဖျားလိုက်အမြဲမျှော်လင့်နေရအောင်သူပြုတဲ့အမှုတွေညာမပြီးနိုင်တဲ့အရာရင်ဆိုင်ရရင်လည်းဆက်ပြီးဝန်ခံသွားရအောင်အကြောင်းရှိရတာသူအချိန်ကိုရောက်တာဖြစ်တယ်ဖျားရှင်အချင်းကြီးတဲ့ဘယ်အရာမှမလုံဆောင်ပါဘူးထို့ဖဖျားခင်နာမတာယူဘုန်းကြီးရဲ့မင်္ဂလာရှိပါစေခဏတည်းနဲ့မှာတော့ကျွန်တော်အားပေးခြင်းတဲ့အရာကောင်းစင်လေးကတော့ကာလအချိန်နဲ့ပြုတဲ့ပြင်တဲ့ရာကာလအချိန်နဲ့ပြုတဲ့ပြင်တဲ့ရာဒီကာလမှာဘာတွေပြုတဲ့လဲဘာတွေပြင်ဆင်တဲ့လဲဘာတွေပြုပြင်တဲ့လဲကာလပေါ်မှာကျွန်တော်ရဲ့အသက်တာအတွက်အကောင်းဆုံးပြင်ဆင်လွတ်ဆောင်နိုင်မှုအတွက်ဒီနေ့နှုတ်ကပတ်တော်ကနေပြီးတော့မှအားပေးဝေငှချင်တာဖြစ်ပါတယ်ရာဇဝင်ကျုပ်ပထမဆောင်အခန်းကြီး7အခန်းငယ်32ရာဇဝင်ကျုပ်ပထမဆောင်အခန်းကြီး7အခန်းငယ်32ကာလအချိန်တို့ကိုနားလည်၍ဣသရေလအမျိုးသည်အဘယ်သို့ပြုသင့်သည်ကိုသိတတ်သောဣသခါအမျိုးသားသူကြီး200သူတို့အမျိုးသားချင်းအပေါင်းတို့သည်အသင်ရှိကြ၏နှုတ်ကပတ်တော်အဖြစ်ရောက်စီတဲ့ဖျားခင်အထူးပဲကောင်းချီးပေးပါစေအသက်တပံအားအင်းနဲ့ကောင်းချီးတွေတက်ရောက်ပါစေဣသရေလအမျိုးမှာကျမ်းစာပြောပြီးဖျားပြင်ဆင်တဲ့အရာကအရန်ဆုံးနေတယ်လွတ်ဆောင်ပေးတဲ့အရာဣသရေလလူတွေထဲမှာဖျားခင်ကလူတစ်မျိုးကိုထည့်ထားပြီးတယ်အဲ့ဒီလူတစ်မျိုးကဘာလဲဆိုတဲ့အခါမှာဣသခါအမျိုးသားဖြစ်တယ်အဲ့ဒီဣသခါအမျိုးသားထဲမှာသူကြီး200ဖယားကရွေးထားပြီးဣသရေလလူတွေအများကြီးရှိတယ်
အဲ့ထဲမှာဣတခါအမျိုးအဲ့ဒီဣတခါအမျိုးထဲမှာအမျိုးသားသူကြီး200တိတရှိတယ်သူတို့ကဘာကောင်းကြီးရှိသူတို့ထဲမှာဘုရားရှင်ကဘလို့ပြင်ဆင်ပေးထားတယ်လဲဆိုတဲ့အခါမှာတော့ကာလအချိန်တို့ကိုနားလည်ပြီးဣသရေလအမျိုးသည်အပယ်တို့ပြုတင်သည်ကိုသိတတ်သောဣတခါအမျိုးသားသူကြီး200ဣသရေလတစုလုံးသူ့အချိန်သူ့ကာလနဲ့ဘာလုပ်ရမလဲဆိုတာသိဖို့ရန်အတွက်အဲ့ဣသရေလလူတွေမှာဣတခါဆိုတဲ့အနွယ်အဲ့ဒီမှာသူကြီး200ကာလအချိန်ကောင်းကောင်းရွေးနှုတ်ပိုင်းခြားပြီးတော့မှပြုအပ်တဲ့အရာတွေကိုဖော်ပြဖို့ဖျားခတ်ထားတယ်ဆိုတာကိုကျွန်တော်နားလည်ရတယ်သူတို့အမျိုးသားချင်းအပေါင်းတို့ဒီအသင့်ရှိသူကာလသူအချိန်ရောက်တဲ့အခါမှာဘာပြုရမလဲဆိုတဲ့အရာအတွက်အသင့်ဖျားသခင်ပြင်ဆင်လာတဲ့အရာအလုံးပေါ်မှာအသင့်အကောင်းဆုံးလွတ်ဆောင်ထားတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်အဲ့တော့ဒီနေ့ကျွန်တော်တို့အားပေးခြင်းတဲ့အရာကကျွန်တော်ရဲ့အသက်တာမှာလေကာလအချိန်ကိုသိဖို့အတွက်နှုတ်ကပတ်တော်ကဖော်ပြထားပြီးသားဖြစ်တယ်ကြိုတင်ပြီးတော့မှပြောထားခဲ့တာဖြစ်တယ်ကြောင့်ကြည့်ရအောင်ဒီမှာကျမ်းစာမှာရှမသက်တို့ရဲ့ခန်းကြီး24ရှမသက်တို့ရဲ့ခန်းကြီး24အငယ်3မှာဥစ္စာဒီမှာကျွန်တော်ဖတ်ပြပါတယ်ရှမသက်တို့ရဲ့ခန်းကြီး24အပိုင်ငယ်3ရက်ဒီအဆုံးသားလေးပါเนาะကျွန်တော်အားလုံးတော့ဖတ်တော့ပါဘူးကိုရိုဒီချွတ်လာ၍ဤကကပါကုံသောပုပ္ပနမိတ်သည်အဘယ်နမိတ်ဖြစ်မည်ကို၎င်းအမိန့်ရှိတော်မူပါဟုရှောက်ကြ၏သခင်ယေရှုခရစ်တော်ဘုရားရှိပါတပည့်တော်တွေကရှောက်ကြเนาะကိုရိုချွတ်လာ၍ဤကကပါကုံသောပုပ္ပနမိတ်ဤကကပါကြီးကုံတော့မယ်ဆိုတဲ့ပုပ္ပနမိတ်တွေကျွန်တော်တို့ဘယ်လိုသိရမလဲကာလအချိန်ကိုမေးတာဖြစ်တယ်ကိုရိုကြွလာမဲ့ကာလအချိန်ဘယ်လိုသိရမလဲပုပ္ပနမိတ်တွေဘာတွေရှိမလဲလို့သခင်ယေရှုခရစ်တော်ကိုမေးတယ်ပေါ့ဒီမှာသခင်ယေရှုခရစ်တော်ပြောတဲ့အရာတွေတော်များများရှိတယ်အဲ့ဒီကနေမှပေါ့နော်ကျွန်တော်အငယ်9လေးကိုမဲပေါ်ပြချင်တာဖြစ်တယ်ပေါ့နော်ကျန်တဲ့အရာတွေကတော့တောက်လျှောက်ခန်းကြီး24လေးမှာကျွန်တော်ဖတ်မယ်ဆိုရင်တွေ့ရမှာဖြစ်တယ်ကျွန်တော်အဓိကအဖြစ်အငယ်9လေးကိုပဲပေါ်ပြချင်ပါတယ်လူတစ်မျိုးနဲ့တစ်မျိုးတစ်နိုင်ငံနဲ့တစ်နိုင်ငံရံဘက်ပြုကြလိမ့်မည်အရရထု၌အစာခေါင်းပါခြင်းကာလနာများပြားခြင်းမြေကြီးလှုပ်ခြင်းတို့သည်ဖြစ်ကြလိမ့်မည်အငယ်8ထိုအမှုအရာတို့သည်ဒုက္ခဆင်းရဲခြင်း၏အစအဦးဖြစ်သည်အဲ့တော့သခင်ဘုရားပြန်လာဖို့အချိန်နည်းပြီဆိုရင်ဘယ်လိုပုပ္ပနမိတ်တွေမြင်ရမလဲတပည့်တော်တွေကမေးသခင်ဘုရားပြန်ဖြေလိုက်တဲ့အရာလူတစ်မျိုးနဲ့တစ်မျိုးတစ်နိုင်ငံနဲ့တစ်နိုင်ငံရံဘက်ပြုကြလိုက်တယ်တော့ဒါတိတောက်လျှောက်ဖြစ်တည်လာခဲ့တာတဖြည်းဖြည်းနဲ့အရှိန်အဟုန်မြင့်လာခဲ့တာခုနေ့လားညလားဟဲ့ဘောနော်ပင်လယ်ပြင်ထဲမှာလင်းရင်တင်သမောနေစခန်းချမှုတွေတနိုင်ငံနဲ့တနိုင်ငံရန်ဆောင်နေကြတယ်ဒီကျွန်းကငါပိုင်နေမဟုတ်ဘူးငါပိုင်နေမဟုတ်ဘူးဒီရေချောင်းကနိုင်ငံတကာပိုင်နေစသည်အဖြစ်တမန်ကျမ်းစာကပြောလိုက်တယ်လူတစ်မျိုးနဲ့တစ်မျိုးတနိုင်ငံနဲ့တနိုင်ငံရန်ပဲပြုချလိုက်တယ်အဲ့တော့ယေရှုခရစ်တော်ကိုယ်တိုင်ပြောခဲ့တဲ့စကားသူပြန်လာကနည်းဖြစ်တည်မဲ့ပုပ္ပနမိတ်ထဲမှာဒီเจ้าညာတစ်ခုပါတယ်ထပ်ပြီးပါပြောလဲဆိုတော့အရရတို့နဲ့အစာခေါင်းပါခြင်းငါမို့ခေါင်းပါခြင်းဘေးဒဏ်တော်နေရာများများမှာဖြစ်တည်နေတာဖြစ်တယ်စားဖို့တောက်ဖို့ခက်ခဲမှုတွေရင်ဆိုင်နေကြရတယ်တနေ့တော့တနေ့ပူပင်တော့ကနေနဲ့မနေရင်ဆိုင်နေကြရတယ်တချို့စိုက်ထားတဲ့အရာတွေရည်ကြီးတဲ့ပစ္စည်းသွားတယ်တချို့ဒီစိုက်ပြူရမယ့်ကာလမှာစိုက်မစိုက်ပြူရအဲ့တော့ဘယ်ချိန်မှာရေသိမ်းရမယ့်ချိန်မှာရေသိမ်းစရာမရှိဘူးစိုက်ပြူရမယ့်ချိန်မှာမစိုက်ရတဲ့အတွက်
ရေးသိမ်းရမယ့်အချိန်မှာရေးစရာမရှိဘူးဒီခါမှာအစာခေါင်းပါခြင်းကဒီထက်ပိုဆိုးလာပါလိမ့်မယ်လူတွေကတော့အတတ်နိုင်ဆုံးဖြေပြအောင်လုပ်နေကြတာပဲပေါ့နော်ခက်ခဲမှုပြင်းထန်မှုလာပြီမဲ့ပတ်စံ100နဲ့100အောက်ဘာတွေဝယ်လို့ရတယ်ဆိုတဲ့နေရာတွေကျွန်တော်ကြားနေရမှာပေါ့နော်ဘလောက်ပဲကြိုးစားပါဒါကောင်းပါလေကြိုးစားတဲ့အရာပေါ့နော်ဖြည့်သိမ့်မှုအတွက်ခဏရက်တည်မှုအတွက်ဒါပေမဲ့လည်းတမန်ကျမ်းစာကပြောတာကတော့အစာခေါင်းပါလိမ့်မယ်အခုအသက်တာဆုံးနဲ့ရောက်ပြီးတဲ့သူတွေလည်းစားဖို့ခက်ခဲတဲ့အချိန်ရင်ဆိုင်လာရလိမ့်မယ်ကိုညီနေတဲ့သူတွေကိုယ်တိုင်စားဖို့ခက်ခဲတဲ့နေ့ရက်တွေရင်ဆိုင်လာရလိမ့်မယ်ဘာကြောင့်လဲတမန်ကျမ်းစာကဒီတိုင်းပြောတယ်ကဘာကြီးပြတ်တုံကနေမယ်သခင်ယေရှုဖျားပြန်လာမယ်ဒုတိယအချိန်ပြန်ဆင်းကြွလာမယ်အချိန်နေလာတဲ့အခါမှာဒီနေ့အပြည့်ပြောမယ်ဆို rapture ချီဆောင်ခြင်းသိသိချင်းနေ့ရက်တွေနေလာတဲ့အခါမှာဒီချင်းရတယ်ဖြစ်တယ်အစာခေါင်းပါခြင်းတွေရင်ဆိုင်တပန်းနေရဖြစ်တယ်ကာလနာများပြားခြင်းဟောပြောနေတယ်အရင်တော့ကတော့အနာမျိုး96ပါလို့ပြောရပေါ့နော်ဘယ်ကလဲနောက်ဆုံးတော့ကာလရောက်လာရင်အဲ့96ပါ9နဲ့မြောက်ရင်တော့နဲနေနေအောင်မယ်အမီတစ်ခုပြီးတစ်ခုတက်နေရတယ်ယောဂမရပွားများလိုက်တဲ့ယောဂတွေမနေဘူးလူသားတွေရင်ဆိုင်ရအတုံးယုံလဲပြူချရတယ်ဝမ်းနေရတယ်ကြည်ကွဲရတယ်မိသားစုလိုက်ခါလီခလီပဲကျန်တဲ့မိဘမရှိတော့ဘူးဘုရားမရှိတော့ဘူးလုံးဝအချိန်တွေကကာလနာများပြားခြင်းယောဂဘယတွေကအနောက်ကစီဝါလိုက်လို့မမီနိုင်အောင်နေလူလောကကြီးမှာကပ်ပြီးရင်ဆိုင်ရကျမ်းစာကကြိုးပြီးတော့မှယေရှုခရစ်တော်လူလောကထဲမှာလူစာတိခံပြီးလာတဲ့အချိန်မှာပဲတပည့်တော်တွေမေးတဲ့အခါဖြေချခဲ့ပြီးဖြစ်တယ်လွန်ခဲ့တဲ့1000 2000ကျော်တည်းကဖျားလို့ဆောင်ထားပြီးအဖြေပေးထားပြီးဒီအရာတွေကဖြစ်တည်ရမယ်ဘာအတွက်လဲဒီအရာတွေကိုမြင်ရင်ကိုယ်တော်ကြွလာဖို့အချိန်ကြီးပြီဆိုတဲ့ပုပ္ပနမိတ်တွေသခင်ရှုပြောနေတာဖြစ်တယ်နောက်ပါပြောတယ်ငေကြီးလှုပ်ခြင်းတို့ဒီဖြစ်ချနိုင်မြင်ငလျင်လှုပ်တာကျင်းစွာသောမြင်ငလျင်လှုပ်ခြင်းတေချာလေးလာတဲ့လူတွေဆိုရင်ပိုပြီးသိပါလိမ့်မယ်တနေ့တိုးလာပြီးနှစ်မြတ်မြင်ကလေးလောက်ခါတဲ့အချိန်ကစတိုးလာတဲ့အချိန်ကြီးအတွက်ကဒါဒီနာမကဘူးလောက်ခါတဲ့အချိန်အဟုန်ကတဖြည်းဖြည်းနဲ့ပိုပြီးပြင်းထန်လာရှစ်ဆက်မဲ့ကာလမှာရော့သွားဖို့မရှိမြင်ကလေးအချိန်ကပိုတိုးမယ်လောက်တဲ့အချိန်အဟုန်တွေကပိုပြင်းထန်လိုက်တယ်ဒါတွေကသခင်ဖျားရဲ့သိသိချင်းယေရှုဖျားရဲ့ဒုတိယကြွလာခြင်းလာတဲ့အခါမှာဒါရင်ဖြစ်တည်လိမ့်မယ်လို့တမန်ကျမ်းစာကပြောပြီးဖြစ်ပါတယ်။ဒါတွေကိုကျွန်တော်တို့ကကြိုသိဖို့ခွင့်ဖျားနှုတ်ကပတ်တော်အဖြစ်ဘာကြောင့်ပြီးတယ်လဲ။အဲ့တော့ဣသရေလလူတွေထဲမှာတော့ဣသခါဆိုတဲ့အမျိုးကကာလအချိန်နဲ့ပြုတ်သိမ့်တာပြောတာ။အဲ့တော့ကျွန်တော်တို့ကာလအချိန်ကိုကျွန်တော်တို့သိနေပြီဖြစ်တယ်။တခင်ဘုရားပြန်လာဖို့အချိန်အမှန်တန်နီးနေပြီဆိုတာကျွန်တော်တို့အားလုံးပုပ္ပနမိတ်တွေမြင်တဲ့အခါမှာကျွန်တော်တို့သိပြီဒီတိုင်းနေမလားကျွန်တော်တို့ပြင်ဆင်ဖို့ရန်ပြုသိရန်ပြုဖို့ရဟုတ်တယ်နော်ဒီနောက်ဆုံးကာလရောက်တဲ့အခါမှာဘောနော်ဇာတိပဂတိနဲ့ဆိုင်တဲ့အရာတွေအယံများနေတယ်နှစ်တိအခန်းကြီး3ဒီမောသေဩဝါဒစာဒုတိယဆောင်အခန်းကြီး3အငယ်1ကနေ9မှာကြည့်တဲ့အခါမှာနောက်ဆုံးသောကာလဆိုတာအခုကျော်ရှင်တန်ရာကာလတခင်ဘုရားပြန်လာဖို့နေတဲ့တဲ့အချိန်ကာလမှာဇာတိပဂတိနဲ့ပတ်သက်တဲ့အရာတွေကျွန်တော်ဖတ်ပြပါမယ်နားထောင်ရင်းနဲ့ဟုတ်ရဲ့လားဆိုတာစဉ်းစားကြည့်ပါတွေ့မြင်လာပါလိမ့်မယ်နောက်ကာလဒီခရစ်တော်ကာလဖြစ်ပြီဟုသိမှတော့အဘယ်သို့နည်းဟုမူကားလူတို့သည်ကိုချစ်တော်သူငွေကိုတတ်မှတ်တော်သူဝါကြွားတော်သူထောင်လွှားစော်ကားတော်သူသူ့အတရေကိုရှုတ်ချတော်သူ
မိဘစကားကိုနားမထောင်တော့သူကျေးဇူးမရှိတော့သူပန်းရှင်းခြင်းမရှိတော့သူပဂရိချင်တာစုံမဲ့ခြင်းနဲ့ကင်းတော့သူရန်ညိုးဖွဲ့တော့သူချောစားတတ်တော့သူကိုယ်အင်္ဂရိကိုမချုပ်တီးနိုင်တော့သူပြင်းထန်တော့သူသူတော်ကောင်းကိုမုန်းတော့သူတစ္ဆာကိုဖျက်တတ်တော့သူတရိပ်ပေးခြင်းကိုမခံတော့သူမမာနနဲ့ယဉ်မှုတော်သူဖယားသခင်ကိုနှစ်သက်သည့်ထက်ကာမဂုဏ်ခံစားခြင်းကိုတာ၍နှစ်သက်တော်သူဖယားဝတ်၌ဝိလျော်ရောင်ဆောင်၍မွေးလျော်ခြင်းတကူကိုငင်းပယ်တော်သူဖြစ်ကြလိမ့်မည်။နောင်ကာလဟာခဲရင်တဲ့ကာလဆိုတာသိမှတ်ပါအဲ့ဒီနောင်ကာလဆိုတာခုနကျွန်တော်ဖတ်သွားတဲ့အထဲမှာကျွန်တော်ရောက်နေပြီဆိုတာသိဖို့ဖြစ်တယ်နောင်ကာလဆိုတဲ့ခဲရင်ဆိုရုပ်တဲ့ကာလရဲ့အစအဦးထဲမှာဒီနေ့ကျွန်တော်ဝင်ရောက်နေတာဖြစ်တယ်။ဘာကြောင့်အစအဦးလို့ကျမ်းစာကပြောတယ်ဆိုတဲ့အခါမှာပို့ဆိုးဖို့ပဲရှိလို့ပို့ရင်ဆိုင်ရပါစိတ်ဓာတ်ကြဖို့မဟုတ်ဘူးစိတ်ပြတ်ဖို့မဟုတ်ဘူးပြင်ဆင်ဖို့ဖြစ်တယ်ဟာလေလုယာဒီပုပ္ပနမိတ်ကိုမြင်တဲ့အခါကိုယ်အသက်ကမှာပျော်ပျော်နေသိခဲနေပါလိမ့်မရဘူးနေခြင်းလိုနေမယ်ကွာဖြစ်ချင်တာဖြစ်မရဘူးတမန်ကျမ်းစာကပြောထားတဲ့ဒီအကြောင်းအရာတွေအားလုံးကပြည့်စုံနေပြီဖြစ်တဲ့အတွက်တရက်ပြီးတရက်ကျွန်တော်တို့ကြော်လွှားခြင်းမှာအတိတ်ပဲရှိတဲ့ကြော်လွှားခြင်းဖြစ်ပါစေတဏှာပြီးတဏှာကြော်သွားတဲ့အရာအားလုံးကကျွန်တော်တို့အတိတ်ပဲရှိတဲ့အချိန်တိုင်းပဲဖြစ်ပါစေတလပြီးတလကြော်လာတယ်အခုဆိုလို့ရှိရင်လေဩဂတ်လပထမဆုံးနေ့ရက်ရောက်လာပြီလွန်လာခဲ့တဲ့လအချိန်တိုင်းစက္ကန့်တွေအတိတ်ပဲရှိစွာကြော်လွန်လာတဲ့နေ့ရက်တွေဖြစ်ပါစေလာမယ့်နေ့ရက်အတွက်လည်းအချိန်ကာလကိုကျွန်တော်တို့သိနေပြီဖြစ်တယ်ပြုတဲ့ပြုရာပြုပြင်ချင်ရမယ့်အရာအားလုံးကျွန်တော်အသက်တာထဲမှာရှိနေဖို့ဟုတ်ပါတယ်ဘာရင်ကျွန်တော်တို့ပြုပြင်ဖို့လိုအပ်တယ်နောက်ဆုံးသောကာလဆိုတဲ့အချိန်ကာလထဲမှာရောက်နေပြီဆိုတဲ့ခုနအနေငယ်သောတက်တည်ပေါ့နော်ကျမ်းစာထဲမှာမြောက်များစွာဟောပြတဲ့တဲကနေပြီးတော့မှအနေငယ်သောတက်တည်တွေကိုကျွန်တော်တို့လေ့လာခဲ့တာဖြစ်တယ်အဲ့တော့ကျွန်တော်တို့ဘယ်လိုပြင်ဆင်မလဲယောမဩဝါဒစာအခန်းကြီး73ငယ်7ကနေ14ယောမဩဝါဒစာအခန်းကြီး73အခန်းငယ်7မှာ14ကျွန်တော်တို့ပြင်ဆင်ရမယ့်အရာကိုမှတ်ယူရအောင်ငါတို့ကိုကယ်တင်သောယေရှုတော်သည်ငါတို့ယုံကြည်သောနေ့ရက်၌နေသည်ထက်ယခုသာနေသောကြောင့်၎င်းနံပါတ်1ကဘာလဲဆိုတော့ကျွန်တော်တို့ကိုကယ်တင်တဲ့ဘုရားရဲ့ယေရှုတော်နဲ့ပေါ့နော်ယုံကြည်လာတဲ့သူတွေအားလုံးတွေနေ့ရက်သိသိချင်းနေ့ရက်ဧကကဘာကြီးကိုဆုံးတော်မဲ့နေ့ရက်နေသည်ထက်သာ၍နေသောကြောင့်အရင်ကနေလာတယ်လို့ပြောနေတယ်အခုထပ်ပြီးခံယူရအောင်နေသည်ထက်သာ၍နေလာပြီဖြစ်တယ်ဒါကြောင့်ပြင်ဆင်မှုကျမ်းစာကဘာပြောလဲညအချိန်ကုန်လို့၍နေ့အချိန်ရောက်သောကြောင့်၎င်းမောင်မအချိန်ကုန်တော့မယ်ညဆိုတဲ့လူလောကမှာနေရတဲ့နေ့ရက်တွေဒုက္ခဆင်းရဲတွေနေ့ရက်တွေပြီးဆုံးတော့မယ်အဓိကအားဖြင့်အပြင်းထန်ဆုံးပြီးသွားရင်တော့ဝဲသိမ့်တယ်ချီဆောင်ခြင်းနေ့ရက်ရှင်းမှလာတော့မှဖြစ်တယ်ယခုကအိပ်ပျော်ရမှနိုးရဖို့အချိန်ရောက်ခဲ့ပြီငါတို့သည်သိ၍နံပါတ်1သိပါကာလချိန်ကိုသိပါပြီးကြောပြရမယ့်အရာတစ်ခုကပါလို့ဆိုအိပ်ပျော်ရမှနိုးရမယ့်အချိန်ရောက်ခဲ့ပြီကျောင်းဘယ်ထဲမှာအိပ်ပျော်နေပါသလဲဒီနေ့ကတ္တပါကြီးကတော့အဆုံးကိုရောက်နေပြီဆိုတဲ့သက်သေနောက်ဆုံးသောကာလရဲ့အစာအဦးထဲမှာဝင်လာခဲ့ပြီဆိုတဲ့သက်သေကျမ်းစာမှာကဖတ်ခဲ့တယ်ကျွန်တော်တွေ့ခဲ့ပြီဖြစ်တယ်ပြင်ဆင်မှုအဲ့နေရမယ့်အချိန်မဟုတ်တော့ဝိညာဉ်ရေးရာပိုင်းမှာနိုးထရမယ့်အချိန်ဖြစ်တယ်လောကကြီးကိုဆွဲလန်းတက်မှတ်ပြီးတော့မှနေရမယ့်အချိန်လည်းမဟုတ်တော့ပါဘူးဝိညာဉ်ရေးရာနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ရှစ်ဆက်ရမယ့်ခရီးဖြတ်ကျော်ရမယ့်မြင့်တစ်ဖက်ကန်းတည်ချင်းတစ်ဖက်ကန်းကိုကျွန်တော်တို့ကူးမြောက်ရကတ္တဘာရဲ့အဆုံးမှာဒီလူလောကကြီးကိုထားပြီးတော့မှ
မိမိယုံကြည်သည့်အတိုင်းသခင်ဘုရားပြင်ဆင်တဲ့ထာဝရကောင်းကင်ဘုံကိုတွားရမယ့်အချိန်ကဤတစ်ထက်နီးလာပြီဖြစ်သောကြောင့်ကျမ်းစာကဘာပြောလဲဆိုတဲ့အခါမှာအိပ်ပျော်ရမှနိုးရဖို့အချိန်ရောက်ခဲ့ပြီမိတ်ဆွေမုန်းတီးခြင်းနဲ့မှအိပ်နေတာလားဇာတိပဂတိထဲမှာအိပ်နေတာလားဆွမ်းလန်းတတ်မဲ့မှုတွေအမျိုးမျိုးကြားမှာဇာတိပဂတိထဲမှာအိပ်နေတာလားခဏဟာသမ္မာကျမ်းစာကပြောပါတယ်နိုးရမယ့်အချိန်ရောက်ပြီဟာလေလုယာကျွန်တော်မိတ်ဆက်နေရမယ့်အချိန်မဟုတ်တော့ကျွန်တော်ပျော်မွေ့ခြင်းထဲမှာမိတ်ဆက်နေရမယ့်အချိန်မဟုတ်ဘူးလောဘဒေါသမောဟတွေထဲမှာမိတ်ဆက်နေရမယ့်အချိန်မဟုတ်ဘူးတွေးတာတတ်မဲ့ခြင်းတွေထဲမှာကျွန်တော်တို့မိတ်ဆက်အိပ်ပျော်နေရမယ့်အချိန်မဟုတ်ဘူးအဲ့ဒီကနေနိုးအချိန်ရောက်ပြီငါတို့ဒီတည်၍ကာလအချိန်ကိုထောက်လျက်မောင်မိုက်အချင်းကိုပယ်ရှား၍အလင်းလက်နဲ့ဆုံကိုဝတ်ဆောင်ရွက်ကြကုန်အံ့အလင်းရဲ့လက်နဲ့ဆုံတခင်ဘုရားပြင်ဆင်ထားပြီးတဲ့အလင်းရဲ့လက်နဲ့ဆုံကျွန်တော်တို့ရမောင်မိုက်အချင်းကိုပယ်ရှားပါမောင်မိုက်အချင်းကဇာတိပဂတိစာတန်နဲ့ဆိုင်တယ်မနက်နဲ့ဆိုင်ကောင်းတာတစ်စုံတစ်ခုမှမရှိဘူးမကောင်းမှသိပေမဲ့လူတွေဆွမ်းလန်းတတ်တဲ့အရာဖြစ်တယ်စိတ်ဆွမ်းလန်းမှုလည်းမရှိပါဘူးအဲ့ဒီမောင်မိုက်အချင်းလုံးဝရက်တက်ဖို့အချိန်ရောက်တယ်အဲ့ဒီမှာအဲ့နေရင်အဲ့ဒီကနေထားဖို့အချိန်ရောက်တယ်စာကြည့်ပဂတိနဲ့ဆိုင်တဲ့အရာအလုံးခရစ်တော်နဲ့တူကားတယ်မှာအဆုံးသတ်ဖို့ဖြစ်တယ်ခရစ်တော်နဲ့အတူပြန်လဲရှင်ဖို့ခွင့်ဖြစ်တယ်ဟာလေလုယာကာလအချိန်ကအဲ့ဒီလိုရှင်သန်ရမယ်အချိန်ထဲမှာရောက်နေတာသေချာအရန်သေချာလုံးနဲ့ပြင်ဆင်ဖို့စက်ပြတ်ဖို့ဖြစ်တယ်အလင်းရဲ့လက်နဲ့ဆုံဝတ်ဆင်ကိုဝတ်ဆောင်ပါတယ်အလင်းလက်နဲ့ဆုံကိုဝတ်ဆင်ဆောင်ရွက်ကြကုန်အံ့ဘုရားရှင်ပြင်ဆင်ပေးတဲ့ဝိညာဉ်ပဂတိနဲ့ဆိုင်တဲ့အရာတွေကြောင့်တက်တာမှာဝတ်ဆင်ဖို့ဖြစ်တယ်မနက်ရဲ့တိုက်ခိုက်တဲ့အရာတွေကိုတားဆီးနိုင်ဖို့အိပ်ပက်6ကဝတ်ဆောင်နဲ့ဝတ်ဆင်ထားတဲ့ကဲတင်ရတဲ့ခမောက်ဖြောင်းမချင်းရေအောင်တစ္ဆာကပန်းဧဝံဂေလိချီစွယုံကြည်ခြင်းတိုင်းလောနှုတ်ကပတ်တော်ဒီဟူသောတန်ရှင်သောဝိညာဉ်တော်ရဲ့ဓာတ်ဂိုင်ဆောင်ပြီးမှအသက်ရှိနေဖို့ဖြစ်တယ်ယေရှုခရစ်တော်ကိုကျွန်တော်တို့ယူတင်ဝတ်ဆောင်ထားရမှာဖြစ်တယ်ဟာလေလုယာဒီကာလကမိတ်ဆက်နေရမယ့်အချိန်မဟုတ်ပါဘူးအိပ်ပျော်နေရမယ့်အချိန်မဟုတ်ပါဘူးစာတိပဂတိကိုကျွန်တော်ရဲ့အသက်တာထဲမှာအခွင့်ဆက်လက်ပေးထားဖို့အချိန်သာကြီးလုံးဝမဟုတ်တော့ပါဘူးအဲ့ဒီဒေသကနေပြီးတော့မှနိုးထပြီးဒီကာလအကောင်းဆုံးရည်တည်ဖို့ဖြစ်တယ်ပွဲလုပ်ခြင်းရစ်မျိုးတောက်ကျူးခြင်းမတရားသောမိထုံ၌မိဝဲခြင်းကိလေသာညစ်ညူးခြင်းရန်တွေ့ခြင်းဂုံပြန်ခြင်းအမှုတို့ကိုကျင့်ဆောင်၍နေ့အချိန်ကဲ့သို့တင့်တယ်လျောက်ပတ်စွာကျင့်ဆောင်ပြုမှုကြကုန်အံ့ဇာတိပဂတိစိတ်လောကကြီးကထားခဲ့ရမှာဘလောက်ရှာတာထားခဲ့ရမှာဘလောက်ကြိုးစားတာသူအဆုံးသတ်သွားမှာဘလောက်ပြင်ဆင်တာအဆုံးသတ်သွားမှာငါပြီးရင်ငါဆွေမျိုးသားချင်းတို့အတွက်လည်းမစင်စားနဲ့အားလုံးအဆုံးသတ်သွားမှာဒီကဘာကြီးကအဆုံးကိုရောက်တော့မှာဖြစ်တယ်ဒါကြောင့်လူလောကအရာထဲမှာမွေ့လျော်နေရမယ်အချိန်တော့မဟုတ်တော့ပါအဲ့ဒီထဲမှာအိပ်ဆက်နေရင်နိုးဖို့အချိန်ရောက်ပြီကာလအချိန်သိပါကာလအချိန်မှာပြုရလို့ကျွန်တော်တို့ပြုရမယ်အချိန်ရောက်နေပြီဖြစ်ပါတယ်သခင်ယေရှုခရစ်ကိုယူတင်ဝတ်ဆောင်ကြတော့ဟာလေလုယာကိုယ်ကာယ၏တတ်မှတ်ခြင်းအလုံးကမကြံစီကြမယ်သခင်ယေရှုခရစ်တော်ကိုယူတင်ဝတ်ဆောင်ရမယ်အချိန်ဖြစ်တယ်ကိုယ်ကာယတတ်မှတ်ခြင်းအလုံးကမကြံစီပါနဲ့တဲ့ကျမ်းစာကဒီတိုင်းပြောတယ်နောက်ဆုံးတော့ကာလခဲရင်တော့ကာလဆိုးရုံတော့ကာလကိုရောကြွလာဖို့ရန်အတွက်အချိန်ကနီးသည်ထက်နီးလာပြီဖြစ်တဲ့ကာလဟာလေလုယာပြင်ဆင်ဆောင်ကြဖို့ဖြစ်တယ်ကျွန်တော်ကိုရမယ်တစ်ဖက်ကမ်းအတွက်ကျွန်တော်ရဲ့စိတ်ဝိညာဉ်ကိုအကောင်းဆုံးတည်ဆောက်ထားဖို့ဖြစ်တယ်ကျွန်တော်ရဲ့ခန္ဓာ
但ရှင်းမှုဖြစ်တယ်ရှင်းမှလေးလာခဲ့တဲ့တိုင်းနောက်ဆုံးသောကာလမှာဖယားဝတ်၌မွေးလျော်ရောင်ဆောင်၍မွေးလျော်ခြင်းတကူကိုညှင်းပယ်တော်သူဟာဆောင်ပြီးမွေးလျော်တာဒီလေနောက်ဆုံးသောကာလမှာရှိတယ်ကြည့်လိုက်ရင်ဖယားဝတ်မှာမွေးလျော်နေသလိုပဲဒါပေမဲ့နောက်ဆုံးသောကာလမှာဟန်ဆောင်မှုတွေလည်းရှိတယ်တကယ်မမွေးလျော်ရင်အချီးပဲဖယားဝတ်နဲ့မွေးလျော်ပြီးဒီကာလမွေးလျော်ခြင်းတကူကိုခံယူဖို့ဖြစ်တယ်ဟာလေလုယာမွေးလျော်သလိုလိုနဲ့ဖယားရဲ့တကူကိုညှင်းပယ်တဲ့အချိန်ကာလထဲမှာလည်းရောက်နေတာဖြစ်တယ်ဒါကြောင့်ကျွန်တော်အားလုံးကဖယားဝတ်နဲ့မွေးလျော်ခြင်းတန်ရှင်တော်ဝိညာဉ်တော်ရဲ့တကူတော်ကိုဝန်ခံယူခြင်းဟာလေလုယာအဲ့ဒီတကူတော်အဖြစ်ကျွန်တော်ရဲ့အသက်တာဒီရှင်းမှာအကောင်းဆုံးရှင်သန်သွားနိုင်ဖို့အကြောင်းဖြစ်ပါတယ်နောက်ဆုံးကျမ်းစာလေးတစ်ပိုက်ကျွန်တော်ဖတ်ချင်ပါတယ်ပေါ့နော်အေဖက်ခန်းကြီး9အငယ်14မှာကျမ်းစာကပြောတဲ့အရာကိုငါအတွက်လို့ခံယူလိုက်ပါဒီနှုတ်ကပတ်တော်ဒီကျမ်းပိုက်ကငါအတွက်ပဲငါကိုဒီနေ့ဖျားစကားပြောတာငါအတွက်ဖျားပေးတာလို့သိသိနိုင်ပါစေအေဖက်ခန်းကြီး9အငယ်14မှာထို့ကြောင့်အိပ်ပျော်သောသူနှုတ်တော်ရှင်းမှာပြောခဲ့ပြီဖြစ်တယ်ကျွန်တော်ဇာတိပဂတိနဲ့စိုင်တဲ့အရာမှာအိပ်ပျော်နေသလားနှုတ်ပါတေခြင်းမှထမြောက်တော့တခါလေဒုစရိုက်ထဲမှာအိပ်ပျော်လာတော့မဟုတ်ပဲနဲ့သိသွားတယ်လုံးဝအော်တဘာစစ်နဲ့သိသွားတယ်အဲ့ဒီထဲမှာပဲမထူးပါဘူးဆိုပြီးနေလိုက်တဲ့သူတွေလည်းရှိတယ်ခရစ်တော်ဟာတေခြင်းကထမြောက်တဲ့ဖခင်ဖြစ်တယ်ဟာလေလုယာဒါကြောင့်သူ့ကိုယုံကြည်တဲ့သူကဒုစရိုက်ထဲမှာသိနေရင်လည်းအဲ့ဒီတက်ကထမြောက်ဖို့အခွင့်ရှိတယ်ဘုရားနာမကုန်ကြည်ပါစေလာစရုသေတာ4ရက်ရှိပြီဒါပေမဲ့ခရစ်တော်နဲ့တွေ့တဲ့အခါပြန်ထရတယ်တကယ်တော့ပုံနေပါပြီတကယ်တော့နန်နေပါပြီယခုဖြစ်ရင်နန်လိုက်ပြီဆိုတဲ့အချိန်ခရစ်တော်နဲ့တွေ့တဲ့အခါမှာအဲ့ဒီသိခြင်းကနေထမြောက်ရတယ်ကျွန်တော်ရဲ့အသက်တာတစ်ခါတည်းကြတော့မထူးပါဘူးကွာဆိုပြီးတော့မှမနေလိုက်ပါနဲ့ပီလက်ဆန်နဲ့ဆက်ပီလိုက်တော့မိုက်လက်ဆန်နဲ့ဆက်နဲ့မိုက်လိုက်တော့မထူးပါဘူးကွာငရဲကြလဲကြဆိုတဲ့သူမျိုးလည်းရှိတယ်ဒါမျိုးမဖြစ်အပ်ပါဘူးမဖြစ်သင့်ပါဘူးအချိန်အနည်းငယ်ရှိသေးတယ်ဟာလေလုယာနောက်ဆုံးသောအချိန်ကာလထဲမှာဝင်လာပြီးဒုက္ခဆင်းရဲခြင်းရဲ့အစအဦးတွေကျွန်တော်တို့လောကဘတ်တော်တိုင်းမြင်တွေ့နေရပြီသို့တော်လည်းသင်နဲ့အားလုံးတို့အတွက်အချိန်အနည်းငယ်ရှိတယ်ပြင်ဆင်ဖို့ရလိုအပ်သောသူတွေအတွက်အချိန်အနည်းငယ်ရှိသေးတယ်ဒုစရိုက်ထဲမှာအိပ်ပျော်နေတဲ့သူတွေအတွက်ပြန်နိုးဖို့အချိန်အနည်းငယ်ရှိသေးတယ်ဒုစရိုက်ထဲမှာတည်သွားသောသူတွေလည်းအချိန်ရှိတယ်ပြန်ရှင်ပြန်ပါဘုရားဟာလေလုယာဒီအချိန်ကာလကအဲ့ဒီကနေနိုးထရမယ်အချိန်ဟုတ်ပါလေတို့ပြုရင်ဘုဒ္ဓတာကိုပြင်ဆင်မယ်ဆိုရင်ငါထမယ်ဒီသိချင်းကနေနိုးဖို့ခွင့်အတွက်ကိုတော်မဆပါလို့အော်ဟစ်မယ်တို့ပြုရင်ခရစ်တော်ဒီအလင်းကိုသင်အားပေးတော်မူမည်ဟုဆိုတည်းဟာလေလုယာအမောင်ကာလထဲမှာအမောင်ထဲမှာအမောင်ထဲရောက်ရှိနေသောသူအတွက်ဒီနေ့သတင်းစကားဒုစရိုက်ထဲမှာအိပ်ပျော်နေသောသူအတွက်သတင်းစကားဇာတိပဂတိထဲမှာသေသွားသလိုဖြစ်သွားပြီးသေနေပြီပေါ့ဘလို့မှမတတ်နိုင်ဘူးဆိုတဲ့သူအတွက်သတင်းစကားကာလအချိန်ကိုသိပြီးတော့မှအခုချက်ချင်းပြန်ထပါအခုချက်ချင်းကိုရောရှိကိုပြန်လာပါအချိန်အနည်းငယ်သာကြာမှာအဲ့ဒီလိုပြန်လာမယ်အနံ့မယ်စက္ကန့်မယ်ညှော်လိမ့်မယ်ဖယားအတွက်နေရာပြန်ပေးမယ်ဆိုရင်ခရစ်တော်ဒီအလင်းကိုသင်အားပေးတော်မူပြီးဘုရားနာမဘုန်းကြီးပါစေတို့သခင်ဖယားအလင်းကိုပြင်ဆင်ပေးမယ်အဖဖယားဖြစ်တဲ့ထိုဘုရားနာမဘုန်းကြီးပါစေကိုသရှင်လေးတစ်ပုဒ်ပေါ့နော်ကျွန်တော်စနေတယ်နဲ့ကျွန်တော်သရှင်လေးတစ်ပုဒ်တီးဆိုချီးမွမ်းလို့ပေါ့နော်နမိတ်များအကြောင်းဆိုတဲ့သရှင်လေးနဲ့ကျွန်တော်အားပေးခြင်းနဲ့ပြင်ဆင်နိုင်ဖို့အချိန်လေးပေးခြင်းနဲ့ပေါ့နော်
အဲ့ဒီရှင်နဲ့ဒီဆိုပြီးတဲ့အခါမှာကျွန်တော်ခဏလေးစက္ကန့်မဲ့ဆူတောင်းမယ်ပြီးရင်ကျွန်တော်ပွဲတော်မင်္ဂလာအစီအစဉ်ကိုဆက်ပြီးသွားပါမယ်ဘောနော်မိမိနေတဲ့အိမ်မှာပွဲတော်မင်္ဂလာဝင်ဖို့ဆန္ဒရှိတော်သူများအားလုံးတော့ဘယ်သူမှဆိုပါဝင်နိုင်တယ်ပေါ့ပွဲတော်မင်္ဂလာအတွက်ပြင်ဆင်ထားဖို့လည်းဖြစ်ပါတယ်
မိတတာနဲ့စက္ကရအောင်သက်ဆိုင်ဆက်နေသောမိတ်ဆွေအားလုံးရှင်မျိုးသားချင်းတွေမိသားစုတွေအတွက်လည်းကျွန်တော်အနတ်စက္ကဆုတောင်းကြပါစို့ဟာလေလုယာโอ้ท้าวရဘုရားယေရှုတင်ပါဘုရားနာမတော်ကိုချီးပါစေဘုရားကိုခုလိုရသောကြောင့်ယေရှုတင်ပါဘုရားကိုကိုကိုရသောကြောင့်ယေရှုတင်ပါနေတို့ကမတော်ကလည်းချိန်ကာလဟာအမိများတဲ့ပြုရဟာလေလုယာလဲဆိုတာတိဖို့ခွဲရောက်ရှိနေတဲ့သူချိန်ကာလကိုတိဖို့ခွဲပြင်ဆင်ပြီးသောကြောင့်ဘုရားကိုယေရှုတင်ပါအဲ့ဒီရာကနေလို့ခွဲဘုရားဆန္ဒရှိတော်သူများအားလုံးပါကောင်းချီးဖြစ်စေဒုစရိုက်တိမှာတေရရှိတော်သူများတို့ပဲအဖြစ်ရှိတော်ကြောင့်ယေရှုတင်ပါမယ်အခုကာလကြီးနောက်တရားနဲ့စက္ကရမယ့်အချိန်ကာလဖြစ်တော်ကြောင့်ယေရှုတင်ပါမယ်ဘုရားရဲ့ကြွလာခြင်းနေ့ရက်အတွက်ကောင်းဆုံးပြင်ဆင်ရမယ့်အချိန်ကာလဖြစ်တော်ကြောင့်ယေရှုတင်ပါမယ်လောကရဲ့ဥဆွေမှုတွေတောကားမှုတွေထဲမှာပဲအမိတို့ရဲ့အသက်တာကိုမကုံဆုံးပါစေနဲ့ပါဗျာလောဘဒေါသမောဟတွေကြားမှာမနှိမ့်မြုပ်ပါစေနဲ့ပါဗျာစာဒီပဂရီအလုံးစုံကနေတို့လေးရဲ့ရှင်ပြန်ရဲ့ကိုရိုနဲ့တဘွားတက်တာကိုရှောက်ရမယ့်ချိန်ကာလဖြစ်တော့ကြောင့်ယေရှုတင်ပါမယ်။အိုးလက်တော်မှာဆက်ကြပါလေ။တက်တာအားလုံးကိုပြန်လဲအံ့နံပါလေ။ကိုရိုရှင်ဘုရားကိုယ်တိုင်ကာမီအောင်ရဲ့တက်တာတွေမှာဝင်ရောက်နေရလူရဲ့တက်ရှင်ပေးပါ။လမ်းပြပေးပါပို့ဆောင်ပေးပါဗျာ။လက်တော်ထဲမှာအံ့နံစက္ကန့်ရဲ့ယေရှုခရစ်တော်ဘုရားနာမ၌ဆုတောင်းကြပါ၏အမြတ်စွာဘုရားသခင်။အာမင်။ Amen အခုချိန်ကတော့ကျွန်တော်တို့ပွဲတော်မင်္ဂလာစီစဉ်နေသွားဖို့ဖြစ်တယ်ပေါ့နော်မိမိရှိတဲ့နေရာကနေပြီးတော့မှယေရှုခရစ်တော်ဖျားရှင်ကိုယ်တိုင်ပွဲတော်မင်္ဂလာကိုစီရင်ခဲ့တယ်ဓမ္မတော်များစပြီးကျင့်ပခဲ့တယ်မမလာမီတိုင်အောင်ပြုပါလို့ယေရှုခရစ်တော်ကိုယ်တိုင်ကလည်းမိန့်မာထားတာဖြစ်တယ်အရေးကြီးတဲ့ပွဲတစ်ခုဖြစ်တယ်ချီးမွမ်းခြင်းဖြစ်တယ်အောက်မေ့တရိယာခြင်းဖြစ်တယ်နောက်တစ်ခုပွဲတော်မင်္ဂလာဟာကျမ်းမာခြင်းနဲ့အများကြီးဆက်နွယ်မှုရှိတယ်ဟာလေလုယာအဲ့ဒီပွဲတော်မင်္ဂလာရဲ့အဓိပ္ပာယ်ကိုကျွန်တော်ဝင်ငှခဲ့ပူခဲ့ပြီးဖြစ်တယ်ပေါ့နော်ကျွန်တော်တကယ်သိတဲ့အခါမှာကျမ်းမာခြင်းဖြစ်တယ်မထိုက်တန်ဘူးဆိုတာဘယ်အရာလဲဆိုတာလည်းကျွန်တော်သိဖို့လိုအပ်တယ်ပေါ့နော်ပွဲတော်မင်္ဂလာအဓိပ္ပာယ်သိဖို့ပါပဲတကယ်ကိုယ်တော်ဖြစ်တဲ့အဓိပ္ပာယ်ကျွန်တော်သိတဲ့အခါမှာထိုက်တယ်အဲ့ဒီပွဲတော်မင်္ဂလာကျွန်တော်တို့အဖြစ်ကလွတ်ပေးခဲ့တဲ့ຢာကိုပြန်သတိရမှာဖြစ်တယ်လွတ်မြောက်ပြီးသားဟာလေလုယာသူလွတ်ဆောင်ခဲ့ပြီးသားကျွန်တော်ကျမ်းမာခြင်းပဲသူ့ရဲ့အသွေးဖြောင့်မတ်ခြင်းပဲသူ့ရဲ့ခန္ဓာထာဝရကျမ်းမာတဲ့ခန္ဓာဖြစ်တယ်ဗျာနာမှာပုံကြည့်ပါစေအဲ့ဒီခန္ဓာဟာကျွန်တော်ရဲ့ထဲမှာရောက်သွားတာဖြစ်တယ်ချီးမွမ်းတဲ့အချိန်မှာပဲစပည့်ရင်နဲ့အိမောဟာခရစ်တော်ရဲ့အသွေးခရစ်တော်ရဲ့ခန္ဓာအဖြစ်တည်သွားတာဖြစ်တယ်။တန်မှန်မဟုတ်တော့ဒါကြောင့်ဘုရားမင်္ဂလာကိုလေးစားပါလို့အချိန်ချင်းကျွန်တော်ပြောတာဖြစ်တယ်။ခရစ်တော်ရဲ့အသွေးခရစ်တော်ရဲ့အဘာဒီကာလမျိုးမှာပို့ပြီးတော့မှဘုရားမင်္ဂလာဟာကျွန်တော်တို့အတွက်လိုအပ်တာလည်းဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့အခုချိန်မှာဘုရားမင်္ဂလာအတွက်ဥစွာမှာစက္ကရအောင်ကျွန်တော်တို့ခန္ဓာကိုယ်တော်နဲ့အသွေးတို့အတွက်ဂျေစုတော်မြတ်ကိုချီးမွမ်းကြပါစို့အနန္တတကုရှင်ဖထာဝရမြတ်စွာဘုရားခဏနဲ့အချိန်တိုင်းအတွက်ထားတော်ဂျေစုတင်ပါလေနေပွဲတော်မင်္ဂလာစီရင်ဖို့ရမယ်ပြင်ဆင်ဖို့ရမယ်ပေးတော်ကြောင့်ယေရှုတင်တော်လို့ပွဲတော်မင်္ဂလာမှာဝင်ဖို့ရအသက်ရှိကြတဲ့ကိုယ်တော်သားသမီးအားလုံးပဲကိုယ်ရဲ့နာမတော်ကိုချီးမွမ်းရဲ့ကောင်းချီးပေးပါလေဗျာကိုယ်ရဲ့သွေးတော်အတွက်ယေရှုတင်ပါကိုယ်ရဲ့ခန္ဓာအပါတော်အတွက်ယေရှုတင်ပါအာမီအားလုံးမလွတ်နိုင်တဲ့ငရဲကနေလွတ်ချင်းဖွင့်ပေးတဲ့ဘုရားကိုယ်တော်နာမဘုန်းကြီးပါစေ။ကိုယ်ရဲ့ကြိုးစားမှုအဖြစ်မရောက်နိုင်တဲ့ထာဝရကောင်းကင်ဘုံကိုကိုယ်တော်ပြုပေးခဲ့တဲ့အရာများအတွက်ကိုယ်တော်ကိုကျေးဇူးတင်ပါ။တကယ်လို့ကျွန်တော်အားလုံးလူသားတရားတော်မှာကြင်ချင်းအမင်္ဂလာခံစားနေတဲ့သူတွေပါ။
သို့တော်လည်းလောကတိုင်တော်ပေါ်မှာကိုရောရှင်ဒီလူသားတရားလုံးအတွက်ကျင့်ချင်းအမင်္ဂလာကိုစားယူတင်ဆောင်ယူပေးခဲ့ပါတယ်ခံယူပေးခဲ့ပါတယ်ကိုရောကိုကျေးဇူးတင်ပါတယ်ကိုရောချက်ကြီးမားတဲ့မေတ္တာနဲ့ကျွန်တော်တို့မှာမရှိတော့ပါဘုရားတစ်ဖက်သက်သောမေတ္တာနဲ့ချစ်လျက်ကျေးဇူးပြုပေးတဲ့ထာဝရဘုရားရောရှင်နာမတော်ယူဘုန်းကြီးရဲ့မင်္ဂလာရှိပါစေဒီသွေးဒီသားဟာပါမီအားလုံးရဲ့ခန္ဓာအတွက်ကောင်းချီးကျမ်းမာခြင်းဖြစ်သောကြောင့်ကျေးဇူးတင်ကြွယ်ဝတဲ့ကိုရရဲ့အသွေးကိုမိတကယ်ပြုရမည်ဖြစ်သောကြောင့်ကျေးဇူးတင်ပါတယ်ကျမ်းမာတဲ့ကိုရရဲ့ခန္ဓာကိုယ်ကိုမိတကယ်ပြုရမည်ဖြစ်သောကြောင့်ကျေးဇူးတင်ပါတယ်ဘယ်တော့ဝိမသားမီအားလုံးတို့ရဲ့ခန္ဓာထဲမှာကိုရရဲ့အသွေးနဲ့ကိုရရဲ့အသားလက်ပတ်စီးဆင်းနေပြီဖြစ်သောကြောင့်ကျေးဇူးတင်ပါတယ်ကိုရကိုယ်တော်အတွက်ကျေးဇူးတင်ကိုရောပြည့်စုံရာအားလုံးကိုကျေးဇူးတင်ရင်ယေရှုခရစ်တော်ဘုရားနာမ၌ဘွဲတော်မင်္ဂလာတို့ဝင်ကြပါ၏အာမင်ဖြစ်လို့ချင်းခွင့်ကိုတိုင်းတော်ထက်မှပြုခဲ့ပေးပြီးဖြစ်တဲ့ဘုရားနာမဘုန်းကြီး၍
မင်္ဂလာရှိပါစေကျွန်တော်အားလုံးအစဉ်သင့်ဖြစ်ပြီးဆိုရင်တော့ဘွဲတော်မင်္ဂလာအစီအစဉ်ကိုကျွန်တော်သွားရအောင်ထိုနေ့ည၌သခင်ဘုရားသည်မုံကိုယူ၍ကျေးဇူးတော်ကိုချီးမွမ်းပြီးမှဤမုံကသင်တို့ဖို့လို့ငါရှုံးဖဲ့သောငါ၏ခန္ဓာကိုယ်တော်ဖြစ်၏ငါကိုအောင်းမေဖို့ရန်ယူ၍စားကြတော့တပံခွက်ကိုလည်းယူပြန်တော်မူ၍ဤခွက်ကပရိညင်တရားသင်နဲ့ဆိုင်သောသင်တို့ပြည့်စုံခြင်းလို့ငါပေါ်တော်မူသောငါ၏အသွေးတော်ဖြစ်၏ငါကိုအောင်းမေဖို့ရန်ယူ၍တောက်ကြတော်ဒီချိန်တိုင်းကဘုရားကိုကျွန်တော်တို့ယေရှုတင်ဖို့ဖြစ်တယ်အားလုံးအတူတကွယေရှုတော်ချီးမွမ်းရအောင်ကိုရောယေရှုတင်တယ်ကိုရောပြုပေးတဲ့အခုအားလုံးအတွက်ယေရှုတင်တယ်ဝိချင်မှာတော့ဆုတောင်းတာမဟုတ်ဘဲနဲ့ဘုရားပြုတဲ့ကောင်းချီးအားလုံးအတွက်ရည်တွက်ချီးမွမ်းကြပါစို့ပြီးတဲ့အခါမှာကျွန်တော်တို့ Thank you Jesus ဆိုတဲ့ chorus လေးဆိုပြီးတဲ့အခါမှာဆမနိုရိကောင်းချီးပေးခြင်းအဖြစ်ကနေအစီအစဉ်လေးကိုကျွန်တော်ဆုံးသတ်ပါမှာဖြစ်ပါတယ်ချီးမွမ်းကြပါစို့ Hallelujah အိုးကောင်းတဲ့ဆုံးရင်တော်ဘုရားရရှင်နာမတော်ဘုန်းကြီးနဲ့မင်္ဂလာရှိပါစေချီးမွမ်းခြင်းကိုယ်ွယ်ခြင်းကုန်ပြုခြင်းလုံးစုံကိုခံနိုင်တဲ့ဘုရားရရှင်ဘုရားရဲ့ချီးမြှောက်တဲ့နာမတော်ကိုချီးမွမ်းတဲ့ကောင်းချီးပေးပါရရှင်ဘုရားရဲ့မျက်မှောက်တော်ထဲမှာအာမင်အားလုံးလည်းဝမ်းမြောက်စွာဘလုံးရသောကြောင့်ယေရှုတင်ပါကိုယ်ွယ်ရသောကြောင့်ယေရှုတင်ပါချီးမွမ်းတော်မနာပြုရသောကြောင့်ယေရှုတင်ပါကဲကဲဆိုယူတဲ့ကာလထဲမှာလေကိုယ်တော်ပြုတဲ့ကောင်းချီးတွေကိုဒီတွန်းနိုင်ဖို့ပေးသောကြောင့်လည်းရရှင်ကိုယေရှုတင်ပါယနေ့ဒီတိုင်းအောင်ကိုယ်တော်ဆောင်ပြီးသောကြောင့်ယေရှုတင်ပါခေါင်းအားပေးနေသောကြောင့်ယေရှုတင်ပါဘုရားတကိုယ်နဲ့ဖြစ်စီပြီးသောကြောင့်ယေရှုတင်ပါကိုယ်တော်ဘုရားမွေးပြောပြီးတော့မှဘုရားတကိုယ်ကိုခံယူဖို့ခွင့်ပေးသောကြောင့်နာမတော်ကိုချီးမွမ်းကောင်းချီးပေးပါလေနောက်ဆုံးသောကာလရဲ့အစအဦးထဲမှာရောက်နေကြောင်းလည်းသိတဲ့အခါမှာလည်းနှုတ်ကပတ်တော်အဖြစ်ပြင်ဆင်နိုင်ဖို့ခွင့်နေပြီးတဲ့ဘုရားဘုရားရှင်နာမတော်ရဲ့ဘုန်းကြီးရဲ့မင်္ဂလာရှိပါစေသောဘုရားအဖြစ်တက်တာကိုကနေတိဆောက်ထားရသောကြောင့်ယေရှုတင်ပါ၏ဘုရားနဲ့ဘဝတက်တာကိုရှောင်လန်းပေးလန်းနေရသောကြောင့်ယေရှုတင်ပါ၏ဘုရားရှင်ကိုယူပြီးဆောင်ရွက်ဝတ်ဆင်ရသောကြောင့်အဖဘုရားဘုရားရှင်ကိုယေရှုတင်ပါလေဘုရားခန္ဓာတော်မင်္ဂလာဒီဘုရားထံတော်မှာတက်ရောက်ပါတယ်ဘုရားရှင်သခင်ဘုရားနာမတော်ရဲ့ဘုန်းကြီးရဲ့မင်္ဂလာရှိပါစေတာမီအားလုံးအတွက်လုံထမှုအချိန်ရှင်ပြန်ရမှုအချိန်ကိုရောပြင်ဆင်တဲ့ရာခတ်သိမ့်အတွက်ကိုရောနာမတော်ကိုချီးမွမ်းတဲ့ကောင်းချီးပေးပါလေတိုင်းနိုင်ငံအတွက်လည်းယေရှုတော်ချီးမွမ်းရတဲ့အနံပါလေလာမယ့်နေ့ရက်စင်တိုင်းအတွက်လည်းယေရှုတော်ကိုချီးမွမ်းရတဲ့အနံပါလေဒီနေ့ကျွန်တော်တို့ဒီအပြစ်ကနေလွတ်ရခြင်းခွင့်အတွက်အဖဖရာကိုရောရှင်ကိုအထူးပဲယေရှုတင်ပါတယ်တန်ချက်ရဲ့အနာငြင်းချင်းကောင်းချီးအပေါင်းကိုခံယူဖို့ခွင့်ပေးတဲ့ဘုရားကိုရောရှင်နာမပါ၍ဘုန်းကြီးလေးရဲ့မင်္ဂလာရှိပါစေဝဲတော်မင်္ဂလာအဖြစ်လဲတာမီအားလုံးရဲ့အသက်တာမှာတိဆောက်စီရင်ဖြစ်စေပေးတဲ့ဘုရားကိုရောနာမဘုန်းကြီးပါစေနေပါဝဆက်ကနေကြသောမိသားစုအသီးသီး၌လည်းကိုရောရဲ့ကျေးဇူးသည်လုံလောက်ရုံမကပိုရှံသောကြောင့်ကိုရောရဲ့နာမတော်ကိုချီးမွမ်းရဲ့ကောင်းချီးပေးပါလေဘုရားခတ်သိမ်းရ၌ကိုရောရဲ့ကျေးဇူးတော်သည်အမတန်ကြီးပါလေလို့ဝန်ခံပြီးဒီကာလယေရှုခရစ်တော်ဘုရားနာမ၌ချီးမွမ်းကြပါ၏အဖမြတ်စွာဘုရားသခင်အာမင် Thank you Jesus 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 Thank you Jesus
သုံးပါးတဆူဖျားဖြစ်တော်မူသောခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်ချစ်ချင်းမြတ်တာကယ်တင်ခြင်းမေတ္တာဖွဲ့ခြင်းစုကျေးဇူးပေါင်းလို့သည်ဒီကိုရမြတ်မောတော်ရမှာတိုးဝေစက္ကန့်အနန္တနေကြသောမိသားစုသီးသီးပေါ်သို့၎င်းသက်ဆိုင်သောသူရောက်စီတိုင်းပေါ်သို့၎င်းယခုချိန်မှစသောကာလအစဉ်မြဲတက်ရောက်တည်ရှိတည်နေပါသေးသော အာမင်အာမင်ဖျက်ရှင်နာမတိုင်းကိုချီးပါစေရောက်စီတဲ့ဘုရားတည်တော်မင်္ဂလာကျေးဇူးကောင်းကြီးပေါင်းဖျက်ရှင်နာမတော်ပါစေအာမင်